ဒီနေ့မှာတော့ဘုရားခင်ဘိတ်တဲ့အုံပြုနေတဲ့ဆရာကြီးဇော်လင်းအောင်ရေးသားထားတဲ့အကန့်အသတ်မရှိတော့ယုံကြည်ခြင်းဆိုတဲ့စာအုပ်လေးကနေတခန်းကိုကျွန်မဖတ်ပြသွားချင်ပါတယ်အဲ့တော့ကျွန်မဒီနေ့ဖတ်ပြသွားမယ့်အခန်းကတော့အခန်း 17ရဲ့ကောင်းစဉ်ကဘာလဲဆိုရင်အောင်မြင်ခြင်းမှာထွက်ပြေးသူတို့မဟုတ်ယောနာအောင်မြင်ခြင်းကနေထွက်ပြေးလို့ကိုမလွတ်ဘူးဆိုတဲ့ကောင်းစဉ်အောက်မှာဘာပြောထားလဲဆိုရင်နှုတ်ကပတ်တော်ထဲမှာအောင်ဩဇေယကောင်းတဲ့အမှုတော်ဆောင်တစ်ဦးကိုတွေ့ရတယ်သူကတော့ယောနာပါကျွန်တော်ကတော့သူ့ကိုထွက်ပြေးတဲ့ပရောဖက်လို့နာမည်ပေးထားတယ် သူ့ကိုဘုရားကတကယ်ကောင်းတဲ့လုံးဝအောင်မြင်မဲ့အလုပ်တစ်ခုကိုစေခိုင်းခဲ့ပါတယ်ဒါပေမဲ့သူမပြောနိုင်ဘူးသူ့ဘက်ကနေပြစရာအကြောင်းပြချက်တွေတပုံကြီးရှိကောင်းရှိပါလိမ့်မယ်ဒါပေမဲ့ဘုရားသခင်ကသူ့နေပဲအလုပ်လုပ်ဖို့ရွေးချယ်ဆုံးဖြတ်ထားပြီးသားပါတခါတလေလူတွေကဘုရားသခင်ကိုရှော့တက်ကြတယ်ထွက်ပြေးယုံတဲ့ဘုရားကလွယ်လွယ်လပ်လျှော့ပြီးသူ့အစီအစဉ်ကိုပြောင်းပြစ်မှာပါလို့ထင်
ရှိတဲ့ရစ်ပရိုဟိတ်ဖြစ်သခင်ကခွဲခတ်မှတ်တာထားပြီးသားပါ။ညာတိတ်ခန်းချင်းကအငေကိုထဲမှာမြင်ရတယ်။အဲ့တော့ကျွန်တော်တို့ဘက်ကဖြစ်နိုင်တာမဖြစ်နိုင်တာအရေးမကြီးဘူး။သူကကျွန်တော်တို့ကိုဘယ်လိုတတ်မှတ်ထားတယ်ဆိုတာကကိုယ်ရေးကြည့်တယ်။ဒါကြောင့်ဒီနေ့ကျွန်တော်ဟာခရစ်တော်ကိုကယ်တင်ရှင်အဖြစ်လက်ခံလိုက်တဲ့နေ့ရစပြီ။စိုက်စိုက်မစိုက်စိုက်အောင်မြင်ခြင်းနဲ့ကျွန
ခရစ်တော်ကိုရတဲ့အခါမှာခရစ်တော်ထဲမှာအောင်မြင်ခြင်း၊ကောင်းစားခြင်း၊ကျမ်းမာခြင်းအလုံးစုံပါပြီးသားပါ။အဲ့ဒီအရာတွေကိုသင်လို့ချင်တာပဲဖြစ်ဖြစ်မလို့ချင်တာပဲဖြစ်ဖြစ်ယေရှုကပေးပြီးသားပါ။တခါတလေကျွန်တော်တို့ကညှင်းပယ်ခြင်းကြတယ်။ယောနာလိုပေါ့ဖခင်ရဲ့ခင်ပေးမယ့်အောင်မြင်ခြင်းလမ်းကနေထွက်ပြေးခြင်းကြတယ်။ဒါပေမဲ့ဖခင်ကယောနာကိုတုံးဖို့ဆုံးဖြတ်ထားပြီးသားဖြစ
ဖယားကတော့မပြောင်းလေးဘူးဒါကြောင့်တင်တို့ကဘတ်တော့ဖတ်တဲ့အခါမှာလူတွေဘာတွေလုပ်တယ်မလုပ်ဘူးဆိုတာထက်ဖယားကဘာတွေလုပ်ပေးပြီးဘာအကြံစီတွေရှိရဲဆိုတာကိုမြင်နေဆိုရင်တော့တင်ဟာအကောင်းမြင်တတ်လာပြီလို့ပဲဆိုရမှာဖြစ်တယ်ခစ်တွေဘလောက်ပြောင်းပြောင်းဖယားမြစ်တာနဲ့လူတွေအပေါ်ထားတဲ့အကြံစီဟာမပြောင်းလေးဘူးတဲ့အတွက်အကောင်းဆုံးလုပ်ပေးဖို့အခုပဲအစဉ်သက်ရှိနေပါတယ်အစိုးတွေက
shizat po solo melo tweetat jabare. Yona le payana kinye, aumin jengani, trapjede kama, tu sida demoga, mondine, pepian tokele, tago lurainti, payana kinye atenzi. Payaya zagawa namatalo, tito yana pene. Tia gama mabu. Tabi me tesibu petuida mohobu. Nogo mula payakin season tare aumin jensi go piane yauchi lazi, payaya seasonma. A kilomia pisi zene tre, mondango seluta soye. The mod zilo nimio tuara, jala yobo. Tabi me so de payayu chaga, gampago, bobare. Yona in sanyane, mondanga. Yona go payaga two season de go pian we yon labo, petuida, kide. Mondaiga lutomio sore, gonsi alma, wabio hale soyene. Panama luga, paya agency, take a trapebo, choza kede, yona pipare. Mondang yang that was able, the more dariga to go subjeke jare. Pianere pitcha kayare kajama, Mondang hanging that warore. Tudia luga, Mondang dema, so in jemishi get it, polu pire. Mondang mira chen to do, payasaga, thank to are poluga. To miangura, our baby getting gentle dance ago, all I did it. Tatiaga, Mondang dema, sumje kayara go so in jemishi debi. Sing chamo pianet, Mondang ying dwazibo, a may be get it, ye shukroto pianet. Do pure at dine, ya aloha. Pilare, Piazga, natonga dua, Mondang jama, mapiasi yong demoka, Payanaki and bono go ten shazi red to long, Pilare. Mondang be long nas or a consi alma. Jonaha, Mondang yimbo, imbo, and a pitcher can gay up in me.
พญาทခင်อัสสิสินเทยะนี่တော့ปิชะจิไม่คันหะบ่ตูหาพญาทခင်อัสสิสินเทยะมาชื่อนี่โดมาเว้ยตูก็မျိုးဘုတ်ငါးကြီးတကောင်ကအစင်တဲ့စောင့်နေပါတယ်ဖျားทခင်ဟာလူအကျံစီမပြည့်စုံခင်လွယ်လွယ်တေခွင့်မပေးဘူးဆိုတော့တွေ့ရတယ်တင်ဟာဖျားทခင်ထားတဲ့အကျံစီထဲကိုခေါ်တွင်းမခံမရမချင်းတင်အသက် 16ရောက်အောင်မှာပါငါးကြီးဝမ်းမိုက်ထဲမှာ3ရက်တိတိယောနာဟာကျင်းကျက်စွာနေခဲ့ရပါတယ် ตองยะเหมี่ยวตองนี่มาตูหาสะตินไปจี้สู้ชิมวนจินเนี่ยสุตองตันถั่วละเดพญาทခင်ก็ลွယ်ๆเนี่ยชุบไปมาบ่ถูกสู้เราก็ตูตีตั้วไปติ้งก็เลยพญาทခင်ก็ลွယ်ๆเนี่ยสึกกုံมาบ่ถูกตะโลตูไปไม่อ๋อมินจินลั้นก็ไม่อยากมะชินเล่ช่อมาบ่ถูกเอ้อตะโลเปล่าได้อาคามาอะเป็ดโปลุบพญาสกาน้าไม่ท่องพวกอะซูบักก็ปูเปียวปูมินซีชินน่ะတော့บ่ถูกป่าวพญาทခင်ก็ ติ้งก็บลาอธิออมเย็นสีฉินเลยสรอกติเสียฉินน่ะบาอเกลุเมียติงหาน้าไม่ท่องผู้สู้หิงพญาก็ตินน้าท่องล่ะสิผู้อะตั่วนี้ละอะเมียวๆเนี่ยตินนี่ลั้นปะไปมาဖြစ်တယ်ဒါကြောင့်အချိန်ပိုကြာมาဖြစ်တယ်ဖญาทခင်ကအတွေ့အကြုံဆိုးတွေကိုတွေ့ကြုံစီတာကအကောင်းဘက်ကိုဥတီตွားစီဖို့ဖြစ်ပါတယ်ဒါဟာသူ့ရဲ့မဟာအကျံစီပဲဖြစ်ပါတယ်ပန်းနိုင်ကိုตွားပုံตွားနေနှမျိုးဆိုတဲ့ကောင်းစဉ်အောင်มา โยนาหาพญาตั้วไข่นี่ได้เฉยมากองๆตั้วแค่มั้ยสู้ยินแหละนี่หนวยยောက်มาဖြစ်သလိုထွက်ပြေးပြီးစောင်းစောင်းตั้วတော့လဲနောက်ဆုံးအသေးကြုံဆိုးတွေကိုသေးကြုံပြီးခီးဆုံးကတော့နိနဝေပဲဖြစ်တယ်အချိန်ကုန်လူပန်းပြီးတော့အဆုံးမှာတော့ဖရာသခင်တွားခိုင်းတဲ့နေရာကိုပဲရောက်มาဖြစ်တယ်ရောမှာရှင်း26ကဒီလိုပြောပါတယ်ခေါ်တော်မူတော့သူရဲ့အချိုးကိုခတ်သိန်းတော့အရာတို့ဒီတညီတညွတ်ဒီပြုစုကြဒီလူဟာအထုထုအပြားပြားက
tin ta ta ma chan si de chan si go tin ta ni ro yau ya ma te cha de da ba mai kaung de poun san ne la ro so ra ro ti yin yue chin mu paw ma mu ti de phaya a chan si the ma pa la de yona so de kaung sin aw ma ba byo tha le so yin di ta ka ro yona ha yin ne we myo the ma ta ya ho ni da ko cha ni ya de da ba mai sei da na sei a pye ne ho ni da ro ma hou bu तों ये की चेवों ने म्यो गो ते ये टीने पीपलो होला ले लो चुनो मती बु तभी मैं ये गा नाम ठाउना ठे तो ता लारे लो क्यों लो या बारे लूडाई हा मुइगरिया प्यास गा गो पीवा ना ठाउने सुहारो मशी बु तभी मैं प्यार के ने चिचिम्मी जाने स्वे खोलन या बुझा यो ना लोगे तो सिंबी तो ला तीन दिन तो ला आउने प्यार किंगे तभी मैं तेरे नाम ठाउने ले पाना है गुटवाया रे खी माँ पोचन जावी पोमो के खे बिंबन सुआ पिये चौया माँ पिये दे तभी मैं प्यार के में जाकर उत्ते पोमा चीज़ पियूं चंदो आउमिन से भो चंसी शिनी डोंग में पिये दे योना लुलू डा आउमिन ने सोई माँ आउमिन जा चाम शिवू सुरे काउंसी माँ आओ जा काउं तो सागरी ठाजा बाले, नी नवे म्यो को जाऊँ टोले, तम्यो लो नांधा या भी, प्यांगली जा बाले, भाजाम या बाले, प्याज का वो दिलाओ संजिंग के ले योना ये तामारां दिलो पिप्या दुई चोंडू यारे सोये, तेरे चनो हा प्याज लोरो रे माशीबी, प्याज ये जगा को नाटाऊं जा ले सोये, बलाऊ ठी आउमिन जामले राजाओं ने नंदा या बुफिया के घासम लिया बो लूडाई को छेड़ प्यार ये में दागा लूडाई अत दागो प्यांगली सी नहीं दो तीन को छेड़ में दाशे प्यार के ये चीज़ भी चेंगा ते दादे मशीबा रे तीन लोग नहीं ता नहीं डालो ठे बोबी तीन को आमिन जे में सोरा जोमा तंडिया शिज़िया जाम शिबू राजाओ प्� ง่ามามาอ้อมยินနိုင်เสียอาจารย์บ่มาไม่ရှိဘူးဆိုတဲ့စကားကိုတင်ပြောနိုင်မှာဖြစ်ပါတယ်အဲ့တော့ဒီစာအုပ်ကိုဖတ်ပြနေတဲ့အခါမှာနားထောင်တဲ့အခါမှာသူပဲကောင်းကြီးခံစားရမယ်လို့ကျွန်မယုံကြည်ပါတယ်အဲ့တော့ကျွန်မတို့တတားလေးမှာတင်းအောင်မြင်ဖို့ရန်အတွက်ဖခင်နဲ့အလံဝင်းတယ်လားဖခင်နဲ့အဝေးဆုံးကိုထွက်ပြေးနေတယ်လား ညီကိုမမတို့ကျွန်မအားပေးခြင်းနဲ့ဖခင်နဲ့အဝေးဆုံးမမနေပါနဲ့ဖခင်က तेंगो आउमिन जिंगो बेचना अब चेदे आमे यक्षिन्स रैंबो प्यार के ठुबे काउंजी बेवाजे